အားလုံးပဲမင်္ဂလာပါတော့ရေဝမ်းကနေပြန်လည်ကြိုဆိုပါရစေကျွန်တော်အခုဒီဗီဒီယိုမှာပေါ့နော်ကျွန်တော် Photoshop Advanced Class ထပ်ပြီးတော့စီစဉ်ပေးမယ်လို့ပြောခဲ့တယ်ပေါ့နော်အဲ့ class ကကြတော့ Photoshop for Business Online Class join ထားတဲ့သူတွေအကုန်လုံး join ခွင့် free join ခွင့်ရမှာဖြစ်ပါတယ်ပေါ့နော်ဆိုတော့အဲ့ class ထဲမှာဒီ Advanced Class ထဲမှာကျွန်တော်ထပ်ပြီးစီစဉ်ပေးမှာတော့လုပ်ငန်းတစ်ခုစပြီးတော့တည်ထောင်မှုဆိုရင်ဘာတွေလိုအပ်မလဲဆိုတဲ့အကြောင်းအရာတွေပေါ့နော်ကျွန်တော် marketing ဘိုင်းတွေရောဆိုင်ဝဲဖို့အတွက်လိုအပ်မဲ့ဟာတွေပေါ့နော်အဲ့ဒါတွေအကုန်လုံးကိုကျွန်တော်ဒီမှာကျွန်တော်လက်ရှိကောင်းထဲမှာပေါ်လာတဲ့ဟာတွေအကုန်လုံးကျွန်တော်လက်ရှိဖြတ်တန်းလာခဲ့တဲ့တခြားပေါ့နော်စာဖွင့်လာခဲ့တဲ့တခြားမှာလောက်ရတဲ့ဟာတွေအကုန်လုံးဒီ class ထဲမှာထပ်ပြီးတော့သင်ပေးမယ်ပေါ့နော်အဲ့တော့ဒီ advanced class ထဲမှာဒီ topic တွေလည်းပြောမယ်ပြီးသွားရင်ဒီလက်ရှိကျွန်တော်လုပ်ငန်းမှာ run နေတဲ့ဟာတွေကိုလည်းကျွန်တော်အလင်းသင်တယ်လို့ပေါ့နော်ဒီ advanced technique တွေပေါ့အဲ့ဒါလေးကိုလည်းကျွန်တော်အဲ့ class ထဲမှာထပ်ပြီးတော့ပြောပေးသွားမယ်အခြေခံတော့မတင်တော့ဘူးပေါ့နော်အခြေခံကတော့ဒီ Photoshop for Business မှာနေအကုန်လုံးအခြေခံကနေ advanced ကြီးကျွန်တော်ထပ်ပြီးတော့သင်ပေးထားပြီးပြီဆိုတော့ advanced class ထဲမှာတော့နည်းနည်းမြင့်တဲ့ဟာတွေကျွန်တော်ထပ်ပြီးတော့ပြောပေးမယ်ပေါ့နော်အဲ့တော့ကျွန်တော်သင်တန်းမှာရှိတဲ့လက်ရှိပေါ့နော်ဖွင့်ထားတဲ့ class တွေအကုန်လုံးကရုံးပိုင်းဆိုင်ရာဝင်မယ်ဆိုလို့ရှိရင်လည်းရုံးပိုင်းဆိုင်ရာကိုအဆင်ပြေအောင်ထောက်ကူဖြစ်အောင်ကျွန်တော်တို့ဒီပါဝင်တဲ့သင်ခန်းစာတွေကအစပေါ့နော်ကျွန်တော်တို့အကုန်လုံးလက်တွေ့မှာဖြစ်နေတဲ့ဟာတွေပဲကျွန်တော်ထည့်ပြီးတော့သင်ပေးထားတယ်အခု Photoshop for Business နဲ့ Business Page Maker သင်တန်းတွေကို join တဲ့သူတွေဆိုလို့ရှိရင်လည်းလက်ရှိလုပ်ငန်းလုပ်နေတဲ့သူတွေလည်းရှိတယ်ပေါ့နော်ကျောင်းသားတွေထဲမှာဆိုတော့အဲ့တော့မှကျွန်တော်ကထပ်ပြီးတော့ကောင်းအောင်ပါနော်အခုလို marketing ဘိုင်းနေလည်းကျွန်တော်နည်းနည်းသင်ပေးဖို့ရှိတယ်ပြီးတော့ sign တစ်ခုထူထောင်မှုအတွက်လိုအပ်မဲ့ဟာတွေတခြားသိချင်နေတဲ့ဒီလိုခေါင်းစဉ်တွေပေါ့နော်တခြားကျွန်တော်ထပ်ထည့်ဖို့လည်းရှိပါတယ်ဆိုတော့အဲ့ဒီအကုန်လုံးကျွန်တော်ပြောပေးမယ်အဲ့ဒီပြီးတော့မှပဲဒီ Photoshop file နဲ့ပတ်သက်တာတွေကျွန်တော်ထပ်ပြီးတော့ပြောပေးမယ်ပေါ့နော်ကျွန်တော်တို့သင်တန်းကသင်တန်းစင်းလက်မှတ်ပြင်ထမင်းစားလက်မှတ်ပါကျွန်တော်တို့ပေးပါတယ်အဲ့ဒါကြောင့်သင်တန်းကြီးတော့နည်းနည်းတော့များတယ်ပေါ့နော်ပြီးခဲ့တဲ့နှစ်ကတော့ကျွန်တော်တို့ Photoshop for Business ကိုသင်တန်းကြီး4000ပဲရှိပါတယ်အခုကတော့အပြောင်းလဲတော့ရှိသွားပါပြီဘာကြောင့်လဲဆိုတော့ကျွန်တော်တို့လုံးဝ sign တစ်ခုဖွင့်လို့ရတဲ့အထိကျွန်တော်တို့ထပ်ပြီးတော့ပို့ပြီးတော့ဗျာလွယ်ကူအောင်ကျွန်တော်တို့သင်တန်းဘက်ကနေအများကြီးပဲစီစဉ်ပေးနေပါတယ်ပေါ့နော်Photoshop ကိုလုံးဝ sign ဖွင့်လို့ရတဲ့အထိလေ့လာကြတယ်ဆိုရင်တော့ကျွန်တော်တို့သင်တန်းမှာလာ join လို့ရတယ်ကျွန်တော်တို့အခြေခံလောက်ပဲမတင်ပါဘူးကျွန်တော်တို့အဓိကဒီဟာကိုအသုံးပြုပြီးတော့အသက်မွေးဝမ်းကြောင်းပြုလို့ရတဲ့အထိကျွန်တော်တို့သင်တန်းကအဓိက target ထားတယ်ပေါ့နော်တချို့ကြတော့ဒီ Photoshop ကိုလေ့လာခြင်းနဲ့ကျွန်တော်တို့ sign ဖွင့်မှာမဟုတ်ဘူးအဲ့ဒါကြောင့်ဒီသင်တန်းမတက်ဘူးဆိုတဲ့သူတွေလည်းရှိအဓိကပြောချင်တာဗျာPhotoshop ကိုကျွန်တော်အခြေခံလောက်ထိအခြေခံလောက်ပဲကျွန်တော်မတင်ဘူးလုပ်ငန်းလုပ်မယ်ဆိုရင်လည်းလုပ်ငန်းလုပ်လို့ရအောင်ကျွန်တော်သင်ပေးတယ်ပြီးတော့ရင် Photoshop ကိုစပြီးလေ့လာတဲ့သူဆိုလို့ရှိရင်လည်း Photoshop နဲ့ပတ်သက်ပြီးဘာတွေလုပ်လို့ရလဲဆိုတာအကုန်လုံးသိပါအောင်ကျွန်တော်တို့သင်ပေးတဲ့သင်တန်းဖြစ်တယ်ပေါ့နော်အဲ့ဒါကြောင့် Photoshop ကိုကိုယ့်အကိုစိတ်ဝင်စားလို့ပဲလေ့လာsign ဖွင့်ဖို့အတွက်ပဲဖြစ်ဖြစ်ကျွန်တော်ဒီ class ထဲမှာအစုံပါတယ်ဗျာကျွန်တော်အခု line မှာသိကျင်နေကြတဲ့မှာပို့ထားပါတော့ဒီထဲကရေးစာကိုဘယ်လိုဖြောက်မလဲလို့နော်ကွန်ပျူတာကိုဘယ်လိုလုပ်မလဲဆိုပြီးတော့ဖိတ်စာဘယ်လိုလုပ်မလဲအဲ့ဒီပြဿနာတွေအကုန်လုံးကျွန်တော်ဒီ class ထဲမှာအကုန်ပါပြီးသားအဲ့ sign တစ်ခုဖွင့်ဖို့ဆိုရင်ကျွန်တော်အဲ့ဒါတွေထက်ပို့ပြီးတော့များတဲ့ဟာတွေကျွန်တော်အကုန်လောက်ရတာဗျာဒီလားအဲ့တော့ဒီ sign မှာပို့ပြီးတော့အလုပ်များတယ်အဲ့ဒီလုပ်နေတဲ့အလုပ်တွေအကုန်လုံးဒီ class ထဲမှာအကုန်လုံးပါတယ်အဲ့တော့အတွေ့အကြုံတွေပါဒီထဲမှာရသွားလိမ့်မယ်အဲ့ဒါဆိုရင် live မှာဟိုကလုံနီးဒီကလုံနီးအောင်ကြည့်နေစရာမလိုတော့ကျွန်တော်တို့အခုဒီ class ထဲမှာအကုန်လုံးပါတယ်ကျွန်တော်အဲ့လိုမျိုးစီစဉ်ပေးထားတယ်ပေါ့နော်နောက်ဖွင့်မဲ့ Illustrator class ကိုလည်းအဲ့လိုပါပဲနောက်ဖွင့်မဲ့ Illustrator class ကိုလည်းဒီ graphic design ကိုလေ့လာတဲ့သူတွေစိတ်ဝင်စားတဲ့သူတွေ logo designer အနေနဲ့လုပ်ချင်တဲ့သူတွေအတွက်လုံးဝအထောက်အကူဖြစ်အောင်ကျွန်တော် high class ထဲမှာကျွန်တော်အတွေ့အကြုံတွေလည်းထည့်ပေးထားတယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လက်ရှိ logo တွေပါလည်းဆွဲပါတယ်ကျွန်တော်ကိုယ်တိုင်လက်ရှိdesigner လုပ်နေတဲ့ခါကျတော့အဲ့ရတဲ့အတွေ့အကြုံတွေနဲ့ဒီသင်တန်းထဲမှာ Illustrator class ထဲမှာလည်းကျွန်တော်သင်ပေးထားတယ်ပေါ့နော် logo တစ်ခုကိုစပြီးတော့ brief form လည်းကျွန်တော်ပေးထားပါမယ်တကယ်ကျွန်တော်လာအပ်တဲ့အလုပ်ကိုမှကျွန်တော်ဘယ်လိုမျိုး step by step သွားလဲဆိုတဲ့ဟာကို logo ခန့်မှာကျွန်တော်သိသိသင်ပေးမယ်ပေါ့နော်အဲ့ဒါကြောင့်ဒီကျွန်တော်တို့သင်တန်းမှာဖွင့်ထားတဲ့ base class ကိုမဆို join ကြတဲ့သူတိုင်းပေါ့နော်သက်ဆိုင်ရာကိုလေ့လာတဲ့ဘာသာရပ်နဲ့သက်ဆိုင်တဲ့ knowledge အပိုင်းတွေဒီဘာသာရပ်ကိုအသုံးပြုပြီးတော့လက်တွေ့မှာဘာတွေလုပ်နေလဲဘာတွေလုပ်လို့ရတယ်ဆိုတာကိုအကျယ်တွင်းနားလည်သွားလိမ့်မယ်ပေါ့နော်အဓိကတော့ process တွေပေါ့နော်အဲ့ဒါတွေအကုန်လုံးနားလည်သွားမှာဖြစ်ပါတယ်ဆိုတော့ဒီ video လေးကိုအခုထိကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်နောက်ရက်ဒီမှာနောက် video တွေနဲ့တူပြန်လာခဲ့ပါမယ်